အားလုံးမင်္ဂလာပါဒီနေ့ကျွန်တော်တို့အတူတူလေ့လာမယ့်ဗီဒီယိုကတော့တက္ကသိုလ်ကျောင်းဝငွေလာမယ်ဒုတိယပိုင်းရဲ့တတိယပိုင်းဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော်တို့ဒီဗီဒီယိုပေါ့ကျွန်တော်တို့မလေ့လာခင်ရှေ့ကပထမပိုင်းနဲ့ဒုတိယပိုင်းကိုအားလုံးရမယ်လို့ယုံကြည်တယ်အဲ့တော့ကျွန်တော်တို့တစ်ခေါက်လောက်ပေါင်းကြည့်ကြအောင်နော်ဒီနာတော့တောင်းတော့ကျွန်တော်ထက်ဒါမှကျွန်တော်ရှင်းပြရင်ထက်ရှင်းပြပေးမယ်ဝေးလို့ဒီဒိုရီလာဆိုဖာအဲ့တော့ဒီမှာလောက်အောင်ဒါမှမမတိရရနောက်အားလေးပဲထက်ရှင်းပေးမယ်ကဲအကြမ်းကြီးလေးတစ်ခေါက်လောက်ကြည့်ပြီဆိုရင်ဆက်လိုက်ရအောင်ခုနကနောက်ဆုံးပြွားတဲ့နေရာဒီနေရာအဲ့ကောက်ထဲမှာဒိုမီဒူရီတဲ့ကိုပြန်လာဘူးနော်နောက်ကိုချက်ကြည့်အောင်ထာရိုထာလာဆိုဖာဟုတ်ပါဘူးလုံကြီးရတာထာလာဆိုလားဆိုဖာအဲ့တော့ဒီမှာအဲ့ကောက်ထဲမှာရိုးတယ်ဒါပေမဲ့စမ်းဟန်လေးပြောင်းပြီးမယ်ထာလာဆိုလားဆိုဖာကိုဘယ်လိုလုပ်မလဲထားလားမလားခင်ဗျာထားလို့ခံရမှာဖြစ်ရထားလို့အမေရောက်ပါလာပြီနော်ထားလို့မောင်းနေမောင်းနေပေါ့ထားလို့လေးကိုဒုံနဲ့ထောက်ထောက်ပြီးတော့ထားလာနေရကိုမောင်းနေမောင်းနေတိလိုက်မယ်ဆိုလာကိုလည်းမောင်းနေမောင်းနေတိလိုက်မယ်ဆိုဖာကိုဆိုလာဆိုဖာလောက်တယ်ရှေ့ရောက်ကြတယ်လေရှေ့မှာလည်းတီးပြီဆိုရင်ဒီဘွက်တွေကအော်တိုသဘောပေါက်နေရမှာနော်နေရာလာပြောင်းသွားမယ်တခါတခါကြီးထက်ရှင်းပြနေအချိန်ကြာသွားပြီတော့ကောဟိုသင်္ကန်းစာကြာနေတာပဲရှိမှာပေါ့အဲ့တော့ဒီထပ်တူကြာပြီးသားအကွက်တွေကိုကျွန်တော်ထပ်ခါထပ်ခါထပ်မပြောတော့ဘူးเนาะအချိန်မှာတီးပြီးသားတယ်เนาะကဲတီးရအောင်ရပါပြီเนาะထားတို့ဒုံနဲ့တွေ့တယ်ထားလားကိုထားထားလာလာထားလို့ဆိုရလုံးဝအပိုထက်တည်းရနော်နှုတ်မှမပါဘူးဒါအပိုတည်းရတာတိရမှာထားလာထားလာဒါဒါကိုထားလို့ခေါ်တယ်အမဲလုံးပေါ့ခွန်နဲ့ချောင်းနဲ့ကြားတဲ့ကအမဲလုံးထားတို့ထားလာထားလာထားလာထားတို့ထားလာထားတို့ထားလာနော်အဲ့ထားလာကိုဘယ်ညာဘယ်ညာတီးပြတာမောင်းနေကိုယ်ပါနှစ်ဆလောက်ပဲကဆိုလာလည်းမောင်းနေမယ်ဆိုဖာကြမှာဆိုလားဆိုပါလို့တွဲလိုက်တာအဲ့တော့ဘယ်လိုဖြစ်မှာလဲဆိုတော့တွဲတယ်မောင်းနေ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 တွဲမဲတွဲမဲဒါဖြစ်တော့လက်ရှိရမလို့ပတ်တိကြတယ်နော်နော်ကဲအဲ့တော့တော်ပါတော့ပြီအနှေးသုံးတော့ဒီမယ်အခပြတ်ထပ်ပြေးမယ်တော် sorry sorry ခါဒုတ်ဟုတ်တယ်နားကြည့်ရပါစားနော်နေဆုံးထပ်တည်ရမှာထပ်ပြီးတော့ဖြည့်ဦးမှာအ
လက်မတန်ဘူးကျွန်တော်လက်ကိုမကြိုက်ဘူးကျွန်တော်အစင်တူတီးမယ်ဆိုတော့ရတယ်နော်ဒါကျွန်တော်ကဟိုဖြစ်တင်တာလေးကိုပြတာလက်ကတော့ကိုအစင်တူအဓိကအားကြီးဆိုတာနားထောင်ကောင်းမှုအရေးကြီးရနော်ရလာပြီဘလူးဒီရလာပြီနော်ကဲအခောက်ဖြည်းဖြည်းလေးတီးမယ်ရှေ့ဆက်မယ်ฟาเบนชาเลยเนาะเนาะอ๋อลาบิซะเม1สนาฟาลิจาละเนาะ1ตอกมีบาซู้มีโอซู้มีเปะไม่ดีอูดิบักกะมีบาตะบี้แล้วโจดีไปไล่มั้ยอจ่าเลยมาเรียบร้อยแล้วอะไรกว่าโอเคมาเนาะจีบแมมีฟาซูซูมีมีซูซูฟาฟามีฟาดูนันดูนันรูนันดูนันมีฟาซูซูมีมีมองเนมองเนด้วยมีฟามองเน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 အမမရှုပ်ဘူးเนาะပုံတော့လည်းသိเนาะမီဖာမောင်းနေမောင်းနေမောင်းမောင်းဒီပါမောင်းနေရေဒီလားမောင်းနေစို့မီရတော့နှုတ်မာရဲ့ကွေပါဖြစ်တဲ့သူ့ကိုမောင်းနေမောင်းနေနှစ်ဆလို့တော့သူကစင်ကြီးကွေပါတော့ဖြစ်သွားတယ်เนาะดีมั้ยมีฟามีฟาซูซูมีมีซูซูฟาฟาเปเปเปญญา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 มีฟาซูซูมีมีซูฟามีฟาซูซูมีมีซูมีฟาซูซูมีมีซูซูฟาฟามีฟาซูซูมีมีซูซูฟาฟาကျွန်တော်တို့ဖြည်းဖြည်းလေးသုံးကောက်ဆားမယ်ထုံးစံတိုင်တစ်ခါတစ်ခါဆက်မယ်ကောင်းတဲ့အပေါ်လေးဒါပြီးမီဖာမီတူရေမီဖာမီတူရေဘယ်လိုဒီမယ်မီဖာမီတူလက်ပူဒီမယ်နော်မီဖာမီတူမီဖာဆိုဖာမီဖာမီတူဆိုပြီးဒီမှာနော်မီဖာဆိုဖာမီဖာမီတူဘယ်လိုဒီမယ်ပေပေညာပေပေညာညာပေมีฟาซูฟามีฟามีดูรีอารีดิฉันไปจ้ะเดอตรงๆก็เนี่ยตะนี่ตาห่าเลยไอ้เนี่ยเอาพี่บาพี่เลยซอรีรีโดดีลาซูรีรีเลยก็เลยพี่มารีจ้ะเลยเปาะเนาะโชว์เนี่ยดาวพี่เลยมั้ยอ่ะพี่รีเลยอ่ะนะแม้อะไรไม่พี่เนาะรีรีโดดีจอนอบุนาเรรีโตติยอนอบุนันဆိုတဲ့ဟာကိုဖြည့်ရမယ်เนาะเรรีโตติลาဆိုเรรีကိုဖြည့်မယ်เนาะကြည့်မယ်มีနားထဲမှာဆွဲသွားပြီဆိုရင်ဖြည့်ပြီးသုံးောက်ကြည့်မယ်เนาะมีအုပ်ပြန်ရှင်းပြအောင်မယ်เปเปญาเปเปญาญาเปเนาะเปเปญาเปเปญาญาบ่เปเปญาเป
เบญญาเบญญาตวยเมตวยเมเบญญาบ่ตาเว้ยดิตัวนี้อ่ะเว้ยแกเอาตัวบ่มาทีเนี่ยตะคอกปุ่มมันได้มั้ยอภิเลย3รอบดีป่ะเนาะไอ้กั๊กกูตรุพอบ่ตะลงนี้ซะขึ้นนะเนาะอันนี้ละมาอะคลาวะจำเลยเนาะเปลี่ยนดิมั้ยลัญญูละมาละคลาลัญญูละมาลัญญูละมาลัญญูเปลี่ยนดิมั้ยลัญญูละมาเบละคลาลัญญูญาละมาลัญญูเบญาละมาลัญญูพี่รอညာပေကလက်မလက်မျိုးပဲတခေါက်ပြန်ကြည့်ပြပေပေညာညာပေဆိုပေပေညာညာပေညာညာပေလက်မလက်တန်းတွဲလိုက်တယ်လားဆိုထပ်တွဲတယ်ရီရီမောင်းနေတည်တယ်ဒါတော့လွယ်ပါတယ်ရီရီဒိုတီလားဆိုရီအဲ့ဘလူဒီရတော့ဝေရီတူဒီမောင်နေတွေ့မယ်တွေ့မယ်မောင်နေဝေရီတူဒီပြောင်းတော့ဘူးနော်ကဲသုံးခေါက်ပြန်လေးမယ်ဖြည်းဖြည်းလုံးကြီးစစခုမှစမယ်နော那個誒壓的用機的包一筆記啊เนาะไอ้มาสู่ฉะเลยอ่ะดูฉะเลยอ่ะดีสู่ฉะเลยอ่ะเนาะอฉะกินแล้วนอกตัวมาฉะมั้ยอ่ะดีฤฉะอ่ะดีสู่ฉะอ่ะดีสู่ฉะอ่ะเลยกูไฉ่ดอกกูฉะเนาะดีฤดูดิฤดูยาเนี่ยดาลิบุกออกมาเนาะดีโซลิบุกออกมาเนาะเรรีโตดิจอนโนมีอัญโญมไปก็เรรีโตดิจอนโนกุแมปูเนาะสู่ชะมั้ยเนาะชิซ่าเนาะเฉยๆยาวมั้ยแล้วแล้วตีอ่ะกูว่าหิงดีกว่าดิไม่อยากไปนี่มั้ยเนาะตาเนี่ยตีได้เลยเนาะมีดีรีรอดด้วยมีดีโอมองในดำแล้วด้วยมองในอแตกอย่างนี้เลยรีดูอ่ะมองในมั้ยเตดูดูนะดูแต่ดูเนาเดี๋ยวมิดิวีดิโอเราเราตะกุละชิ้นจําไม่รู้อันนี้ต้องก็ไปตีได้มั้ยชิสับมั้ยตะคอกนะคอกตีโดตีโซลาริโอชิ้นมั้ยตีโดตีโซบลูดีมั้ยตีโดวีโดตีโดตีโซตีโดวีโดตีโดตีโซดีมั้ยตีโดวีโดตีโดตีโซDiro, diro, diro, diro.
ညာညာပဲတွဲမယ်ရီရီညာပဲညာဒါလေးဒီဘွက်တွေအခုမြန်မာပြီးသားရယ်နော်ဒါပဲကဲတော့ပါနော်ဒီဒူရီဒူဒီဒူဒီဆိုပဲညာပဲပဲညာညာညာခုနပြီးသားအခွက်ပဲလေမိဖာဆုဖတ်မိဖာအတူတူပဲဒီမှာပြောင်းရတာပေါ့နော်ဟောနေတော့ပြောင်းရတာပေါ့နော်ကဲကြည့်အောင်ဘေညာဘေဘေညာညာဘေညာညာဘေခုနဒီပြကွာနော်ကဲလက်လက်လက်တူတူပဲနေရာပြောင်းရတာဘေသုံးခေါက်စပြီနော်ဒီတူဘေဘေညာညာဘေညာညာဘေမောင်နေလာလာမောင်နေမောင်နေမောင်နေတီဆိုညာပဲမောင်နေညာပဲတွဲမဲတွဲမဲဘယ်ညာနော်ဒါပဲပေါ့ဒါပဲဒီလိုရီဒိုဒီလိုဒီဆိုကဲဖြည်းဖြည်းသုံးခေါက်စားပြီနော်ခုစားတယ်ခုမှစားမယ်နော် sorry ခေါက်စားမယ်นะครับจ้ามั้ยป้องดิจิมั้ยครับเข้าใจดีอ่ะเนาะบีบีเชียร์ตีดูเรลาโซฟาโหไม่รู้ดิแค่นี้อ่ะเรรีดูซုံးดิเว้ยအာမကွန့်ကျင်အာမတို့ရပြီးရှင်းပြမယ်အဲ့တော့ရှေ့အကောင်ကိုသဘောပေါက်မယ်လို့စုံကြည့်ရဲအဲ့တော့ကျွန်တော်တစ်ခေါက်တော့ပြန်ပြီးချောကြည့်အောင်နော်နည်းနည်းများဝိုက်ဆိုတဲ့အတွက်အပိုက်များတော့ဟိုပါဘာများဝတော့တိမ်မိုက်မှာဆိုလို့အစိုးရပြေပဲကောင်းပါနော်အချရတယ်နော်ခောက်ပြန်ပြီးပြအောင်ကဲဆက်ကဒီဒိုရီလာဆိုဖာအမနောက်မှာတော့ဒီမြင်းကြောင်လေးတားလာတယ်။ရိုင်ဟုံးပုံစံလေးကဆိုရှေ့အတိုင်းပြန်တီးမယ်လို့ပြောတာ။အဲ့ဒီပုံစံ။မနေ့ကအပြင်းကြီးရတဲ့ဘောထပ်မရေးတာပေါ့။ထပ်ထူကြတဲ့ဟာကိုထပ်မရေးပဲနဲ့အဲ့ဒီတင်ကိတာကြားလိုက်ရင်သူကရှေ့ဟာပဲပြန်တီးရမယ်ဆိုတော့ကိုကအဲ့လိုသဘောပေါက်အောင်။အဲ့ဒီတင်ကိတာရဲ့အတုံးနှုံးကအဲ့ဒီအခုပြောတဲ့သူ့ရှေ့ရရှိတဲ့တဘာကိုဆိုလိုခြင်းဖြစ်ပါတယ်နော်။ကဲတီးကြည့်ရအောင်။ဒီဒိုရီလာဆိုဖာဒီရိုက်ဆက်ပြို့ကောင်းတယ်စုံလေးတဲ့ဝီရိုဒီဒိုရီလာဆိုဖာဝီရိုဒီဒိုရီလာဆိုဖာဝီရိုဒီဒိုရီလာဆိုဖာတက်ကလေးစ
ုံနေပဲတွေးလို့ဒီဒိုရေလာဆိုဖာစုံနေစုံမခတ်ဘူးလေတွေးလို့ဒီဒိုမနက်ကရေလာတီဒိုရေလာဆိုဖာကိုရေဒိုထည့်ရအဲ့ဒါမထည့်ရတာဒါပဲနော်1 1တီဒိုရေလာဆိုဖာကိုအကြွမှာရေဒိုဒီဒိုရေလာဆိုဖာရေဒိုဒီဒိုရေလာဆိုဖာဆိုရေဒိုလေးကိုစုံပုံဝင်ထည့်ရတာနော်ဒီတော့ဒီပဲเนาะတစ်ခါနောက်တစ်ခါနှစ်ခါဒါလေးစုံစုတော့မရှင်းပြတော့ဘူးเนาะအရင်ကြီးဒီလာဆိုဖာစုံပြီးရပါလေခဲ့နောက်တစ်ပါးထပ်တူကြတာကြတော့ကိုယ်နည်းနည်းလေးကွန့်မယ်ပေါ့မကွန့်လည်းရတော့လာဆိုဖာတောင်းလို့ရတယ်။ဒါမဲ့နည်းနည်းလေးကွန့်ဒီမှာကျွန်တော်ပြပြီ။ရီလာလေးကိုရီလိုဒီလိုကတော့ဒီလိုပဲရီလာကိုအဲ့ဒီကွက်ကိုထည့်ပြီ။ရီဒီရီလာဆိုလာဆိုပါကြည့်မယ်လက်ကိုကြည့်မယ်။အဲ့တော့ရီလိုဒီလိုရီလာနေရာကိုရီဒီရီလာဆိုလာဆိုပါရီရီလိုရီဒီရီလာဆိုလာဆိုပါရီလိုဒီဇုံးမယ်နော်ရီဒီready အမဲလုံး ready relax ဆိုလားဆိုပါကင်မရီနဲ့ရတယ်နော်တီးနေတယ်လို့ပြီးပြီးလို့ရအောင်ရှင်းပြပြဖြစ်ပါတယ်ကဲဖြေးဖြေးသုံးတော့ဒီမယ်တစ်ခါဆက်မယ်နှစ်ခါကောနော်စုံဖြစ်တဲ့အတွက်နှေးရမလို့လေရေဒီရေလာဆိုလာဆိုဖာဖွဲ့အောင်ပါတော့ကျွန်တော်အသေးသေးကြီးအရှင်းပြတော့ဘူးဒီထည့်ကိုကျင်တာပါနောက်လာမဲ့အပိုက်ကြီးကခတ်ပါပြီဒီကြီးချိန်ပါပြီနော်စားပြီနော်ကျွန်တော်အသေးစိတ်ရှင်းပြနိုင်အောင်ကြိုးစားရမယ်နည်းနည်းခတ်သွားတယ်ဒီမှာရှက်ဖြတ်ပြီးပါလာတဲ့နေရာကိုရောက်ပါပြီပေါ့နော်ကဲအဲ့တော့ကျွန်တော်တစ်ခေါက်လေးချိန်ကြည့်ကြအောင်နော်နော်ဒီအဲ့မှာဘယ်လိုချလဲနောက်နေ့ကျတော့အဲ့ဘယ်လိုချိန်လဲဆိုတာကိုကျွန်တော်တရားရှင်းပြပေးမယ်เนาะအခုနည်းနည်းလေးညှိနှက်နေပြီဆိုတဲ့အတွက်နောက်နေ့မှဆက်ပြီးရှင်းပြမယ်เนาะအားလုံးရမယ်လို့ယုံကြည်ပါတယ်နောက်နေ့မှဆက်တွေ့မယ်เนาะ